တရားဟောရင်တခြင်းတွေဆိုတယ်ရှိလားမရှိဘူးလားတရားဟောတယ်ဆိုတာဗုဒ္ဓရဲ့တရားကိုဟောမှာလေတခြင်းဆိုတာမဟုတ်ဘူးလေအဲ့တော့တရားဟောရင်တခြင်းတွေဆိုတယ်အပြောင်ပြက်တွေရည်စရာတွေချောက်ဟောတယ်အဲ့ဓာတွေဟာဓမ္မအဂါရဝပဲတရားဓမ္မတွေသတိပြုဖို့နော်အေးဦးဇင်းတို့ဒါမဟာကဏ္ဍဆရာတော်ကြီးထောက်ပြထားတာဦးဇင်းသိတဲ့သဘောကြတယ်ဘုရားရဲ့ဓမ္မအစစ်တွေကိုဟောကြားတဲ့ပုဂ္ဂိုလ်တွေလည်းနဲတယ်လူတွေလည်းမရွေးတတ်ဘူးတရားပွဲပြင်ဘာပြင်လဲဆိုတော့ရည်စရာပြောတဲ့ဘုန်းကြီးကိုပြင်တယ်တခါကြီးတခါမကြီးတွေတရားကောင်းလားကောင်းတယ်ဘာဖြစ်လို့လဲရည်ရလို့ဟုတ်လားရည်ရရင်တရားကောင်းတယ်ဆိုပဲတခါတခါမတွေဘယ်လိုလုပ်ကြမလဲရည်ရရင်တရားကောင်းတယ်ဆိုတော့ကိုယ့်ရဲ့ level အစဉ်အတန်းကိုပြန်ကြည့်နော်အဲ့တို့လူမျိုးတွေကသာသနာတော်ကိုစောင့်ရှောက်နိုင်ပါမလားဘယ်နဲ့ရည်ရတာကိုတရားကောင်းပါတယ်ဆိုတော့ဥစဉ်ကပြောတဲ့အခါကျတော့လေရည်ကျင်လို့ရှိရင်လူကျင်တော်ငှားလိုက်ပါလားလို့ဘုန်းကြီးဘာလို့ငှားနေပင့်နေသေးတော့ဘုန်းကြီးပင့်တယ်ဆိုတာရည်ကျင်လို့လားတရားနာကျင်လို့လားရည်ကျင်ရင်ဘယ်သူကိုငှားမလဲအေးလူကျင်တော်ပဲငှားလိုက်မှာပေါ့လူကျင်တော်ပဲငှားလိုက်မှာလူကျင်တော်ငှားလို့သာသနာမပြတ်ဘူးလေဘုန်းကြီးကိုခေါ်ပြီးတော့ဟာတာပြောခိုင်းမှာပဲသာသနာပြတ်မှာပေါ့ဓမ္မအဂါရဝနော်အဲကြောင့်ရည်ကျင်လူကျင်တော်ကိုငှားပါတရားနာကျင်ဘုန်းကြီးကိုပင့်ပါနော်တတိပြုရမယ်ဦးဇင်းတို့ဒါကြောင့်ရှေ့တုန်းကစကားပုံတစ်ခုရှိတယ်လေတရားကိုဓမ္မဂတိကကွယ်တယ်တရားကိုဘာကွယ်လဲဓမ္မဂတိကကွယ်တယ်တချို့တော့ဓမ္မဂတိကတွေကဖယားဟောတရားတွေကိုမဟောဘဲနဲ့တောပြောတောင်ပြော၆ပြောနေတာလေတရားအနှစ်သင်္သာရီဟောတဲ့တရားအနှစ်သာတွေကနည်းနည်းလေးပဲပါတယ်တောကြောင်တောင်ကြောင်၆ပြောတာတွေကမများရဲ့လူတွေကလည်းအဲ့ဒါကိုသဘောကျနေတာအဲ့တော့သာသနာဘယ်လိုလုပ်တည်တတ်နိုင်မှာလဲဓမ္မအဂါရဝတွေဖြစ်နေတာလေအဲ့တော့တရားပွဲတွေဘလောက်ပဲကျင်းပဓမ္မအဂါရဝတွေဖြစ်နေတော့သာသနာတည်မှာလားကွယ်မှာလားသာသနာကွယ်မှာပေါ့ဒါတတ္တမပฏิရူပကတောက်ထဲမှာဟောထားတာနော်တောင်မြို့မဟာကဏ္ဍဆရာတော်ကြီးကလည်းအဲ့ဒီနှစ်ချက်ကိုထောက်ပြတယ်တရားဟောတဲ့ပုဂ္ဂိုလ်တွေတရားနဲ့ပတ်သက်ပြီးတော့ဘယ်တော့ခါမှအပြောင်အပြတ်မလုပ်ပါနဲ့ရည်စရာမလုပ်ပါနဲ့ကြည်တက်ဟောပါတရားပွဲမှာငွေလူမခံပါနဲ့နော်တရားပွဲမှာငွေလူခံတာလဲဓမ္မအဂါရဝဖြစ်ပါတယ်တဲ့ဒါဥစဉ်တို့တရားနာသူရောတရားပွဲကျင်းပတဲ့တရားဓမ္မတော့သတိပြုစရာနော်အေးဟုတ်ပြီ